မင်္ဂလာပါခင်ဗျာဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာနိုင်ငံတွင် COVID-19 ပိုးကူးစက်ခံရသူလူနာအသက်1500ကျော်ထပ်တိုးခဲ့တဲ့သတင်းမြန်မာနိုင်ငံရှိပြည်သူပတ်သန်းတွင် COVID ကူးစက်ခံရသူ1600ကျော်ရှိနေတဲ့သတင်းကာလီမြို့တွင် COVID-19 ရောဂါကြိုတင်ကာကွယ်ရေးမတ်စ်ကန်ပေးများပြုလုပ်ခဲ့တဲ့သတင်းတာချီလေးခရိုင်မန်းရောင်မြို့နယ်တွင်ပထမဆုံးကိုဗစ် -19 ပိုးတွေ့လူနာရှိလာခဲ့တဲ့သတင်းမြန်မာနိုင်ငံမှာကိုဗစ် -19 ကူးစက်ခံရသူအယောက်1500ကျော်ထပ်တိုးတယ်လို့လည်းသိရပါတယ်ဒီဇင်ဘာလ4ရက်နေ့ည8နာရီချိန်ထုတ်ပြန်မှုအရကိုဗစ်ပိုးကူးစက်ခံရသူ1502ဦးထပ်တိုးတာကြောင့်စုစုပေါင်း96520ရောက်အထိရှိနေပြီဖြစ်တယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်မှုအရသိရပါတယ်။တက်ခွဲနမူနာပေါင်း21390ခုကိုရန်ကုန်အမျိုးသားကျန်းမာရေးတက်ခွဲမှုဆိုင်ရာဌာနစေတုသေတနာဦးစီးဌာနနေပြည်တော်အမတ်နှင့်ကတင်1000စီးရုံနှင့်စစ်တွေမျိုးအမတ်ဆက်ခွန်တက်မတော်ကတင်100စီးရုံတို့အပါအဝင်တက်ခွဲမှုဆိုင်ရာဌာနပေါင်း17ခုတို့မှစစ်ဆေးခဲ့ကြတာပါ။လက်ရှိမြန်မာနိုင်ငံမှာကိုဗစ်တက်ခွဲနမူနာပေါင်း12400ကျော်ကိုစစ်ဆေးခဲ့ပြီဖြစ်ကလက်ရှိချိန်မှာတော့ပိုးတွေ့ရသူပေါင်းက96520ရောက်ထိရှိနေတာလည်းဖြစ်ပါတယ်။ရန်ကုန်ဒေသကြီးအတွင်းအသွာလာကန့်သက်ထားရှိရာနေရာများမှာတက်ခွဲအတီးပြုလူနာများနဲ့အနီးကပ်ထိတွေ့သူများအနက် negative အဖြစ်ထွက်ရှိခဲ့ပြီးတော့နေအိမ်များမှာအသွာလာကန့်သက်ထားရှိသူစုစုပေါင်းကလည်း1449ဦးရှိတယ်လို့လည်းသိရပါဗျ။ဒီဇင်ဘာလ4ရက်နေ့ညပိုင်းထုတ်ပြန်မှုအရမြန်မာနိုင်ငံတွင်ကိုဗစ်ကူးစက်ခံရပြီးအခြားရောဂါအခမ်းအနားရှိကသေဆုံးသူဦးရေကလည်းနောက်ထပ်32ဦးထပ်တိုးတာကြောင့်စုစုပေါင်း2059ယောက်အထိရှိပြီးတော့ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရပြီးဆေးရုံမှဆင်းခွင့်ရသူဦးရေကလည်း84993ယောက်အထိရှိပါတယ်။လက်ရှိမှာဆိုရင်တော့ COVID တက်ခွဲနမူနာတွေကို test kit တွေနဲ့ရန်ကုန်တိုင်းဒေသကြီးအတွင်းကဆေးရုံကြီးများနဲ့မြို့နယ်များမှာလည်းစစ်ဆေးလျက်ရှိပြီးတော့လက်တလော့အနှံ့မရရှိသူများလည်းပါဝင်တယ်လို့သိရပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာရှိရပြည်သူသက်တမ်းမှာကိုဗစ်ကူးစက်ခံရသူ1600ကျော်ရှိနေတယ်လို့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမြင့်ထွေးကကိုဗစ် -19 ကူးသရေးလုပ်ငန်းများပုံမှန်ထိရောက်စေရေးနဲ့လူနာသေဆုံးမှုများကျဆင်းစေရေးဆွေးနွေးပွဲမှာပြောကြားလိုက်ပါတယ်။ဒါပြင်သေဆုံးသူကလည်း35ဦးသေဆုံးနေတယ်လို့လည်းဆိုပါတယ်။ကမ္ဘာကျန်းမာရေးအဖွဲ့ရဲ့ပြီးခဲ့တဲ့နိုဝင်ဘာလ29ရက်နေ့ထုတ်ပြန်ချက်အရမြန်မာနိုင်ငံမှာလူဦးရေသက်တမ်းကိုကိုဗစ်ကူးစက်ခံရသူက1645ဦးရှိပြီးတော့ကမ္ဘာနိုင်ငံနယ်မြေပေါင်း230မှာတော့မြန်မာနိုင်ငံက143နိုင်ငံမြောက်ဖြစ်တယ်လို့လည်းသိရပါတယ်။လူဦးရေသက်တမ်းကိုကိုဗစ်ကြောင့်သေဆုံးလူနာ35ဦးရှိတဲ့အတွက်ကမ္ဘာနိုင်ငံနယ်မြေပေါင်း230မှာ132နိုင်ငံမြောက်လည်းဖြစ်ပါတယ်။လူဦးရေအချိုးအစားနဲ့မတွက်ဘဲနဲ့ကိန်းဂဏန်းအနည်းအများနဲ့ဆန်းစစ်မယ်ဆိုရင်တော့ကိုဗစ်ကြောင့်သေဆုံးသူက1918ယောက်ရှိပြီးတော့ကမ္ဘာနိုင်ငံနယ်မြေပေါင်း230မှာတော့58နိုင်ငံမြောက်လည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာကိုဗစ်ကူးစက်မှုဒုတိယလိုင်းစတင်ခဲ့တဲ့ကာလမှာတော့ကိုဗစ်တန်တရားလက္ခဏာရှိသူတွေကဆေးရုံကိုလာရောက်ကုသမှုခံယူတာကနောက်ကျကသေဆုံးပြီးမှရောက်လာတာနဲ့ဆေးရုံရောက်ပြီးမကြခင်အချိန်ပိုင်းအတွင်းမှာပဲအသက်သေတာတွေလည်းရှိရလို့ပြည်ထောင်စုဝန်ကြီးကဆိုခဲ့ပါတယ်ခင်ဗျာ။ရမီနယ်တောင်ပိုင်းလွိုင်းလင်းခရိုင်ကာလီမြို့မှာကိုဗစ် -19 ရောဂါကြိုတင်ကာကွယ်ရေးမတ်စကန်ပေးပြုလုပ်ခြင်းကိုကာလီမြို့ဌာနဆိုင်ရာများနဲ့တောင်ကြီးရုံခွဲမြတ်တာဖွံ့ဖြိုးရေးဖောင်ဒေးရှင်းအဖွဲ့တို့ကဒီဇင်ဘာလ4ရက်နေ့မနက်8နာရီချိန်ခန့်ကကာလီမြို့မှာဈေးအနီးပြည်တော်စုလမ်းမကြီးမှာဆောင်ရွက်ခဲ့ကြတယ်လို့လည်းသိရပါဗျ။ဒီလိုဆောင်ရွက်ဖြစ်ပုံနဲ့ပတ်သက်ပြီးတော့မြတ်တာဖွံ့ဖြိုးရေးဖောင်ဒေးရှင်းရဲ့
ကိုဟေးမြို့တာဝန်ခံတူမှာအခုလိုပဲပြောခဲ့ပါတယ်။နဲ့ကျမတို့မိတာခွင့်ရှိဖောင်ဒေးရှင်းအတီမတ်နဲ့အတီကိုဗစ်-19ကာကွယ်ရေးနဲ့ပတ်သက်ပြီးတော့လှုပ်ထားတာရှိတော့ကျမတို့ရုံးကိုအစုပြုပြီးတော့ဒီမတ်ကံပိန်းလှုပ်ဆင်တယ်ဆိုပြီးတော့ကျမဒီအစီအစဉ်လေးကိုလှုပ်ဖြစ်တယ်။အဲကျမတို့ရေချက်ကဒီချက်လာမဟိုချက်မောက်ကြောင့်နေတာချက်ဒီ အခုလိုဆောင်ရမှာတော့တောင်ကြီးရုံခွဲမြစ်တာဖွံ့ဖြိုးရေးဖောင်ဒေးရှင်းအဖွဲ့မှဒေါ်နန်းမြလိုင်းနဲ့အဖွဲ့ဝင်များတို့ကကာလီမြို့နယ်ပြည်သူများမြို့အတွင်းဝင်ထွက်သွားလာနေကြတဲ့ပြည်သူများ စေတုလာရောက်ဝယ်ယူနေကြတဲ့ပြည်သူများနဲ့ခီးသွားပြည်သူတို့ဟာကိုဗစ်-19ရောဂါကြိုတင်ကာကွယ်ထိန်းချုပ်နိုင်စေရေးအတွက်နှာခေါင်းဆီးမတ်များအခုထောက်900ကိုလာရောက်ဖြန့်ဝေပေးခဲ့ကြရာကာလီမြို့ထွေထွေအုပ်ချုပ်ရေးဦးစီးဌာနမှမြို့အုပ်ချုပ်ရေးမှူးဦးရဲမင်းထွန်းကာလီမြို့ရဲတပ်ဖွဲ့ဝင်များစီပင်တာယာရေးဌာနမိသက်ဦးစီးဌာနပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနနဲ့တာဝန်ရှိသူတို့
တချို့လေခရိုင်မဟိုင်းအောင်မြို့နယ်မှာပြည်တွင်းရောဂါဖြစ်ပွားရာမြို့နယ်မှာပြန်လာပြီးအသွားလာကန့်သတ်စောင့်ကြည့်မှုခံယူသူအမျိုးသမီး၃ဦးမှာကိုဗစ်-19ပိုးတွေ့ကြောင်းမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှသိရပါဗျ။ဆိုပါမြို့သမီးများအားပြည်တွင်းရောဂါဖြစ်ပွားရာမြို့နယ်မှာပြန်လာပြီးသက်ဆိုင်ရာကွန်မြူနတီဗေးဖက်ဆလစ်တီကွာရန်တင်းစင်တာများမှာအသွားလာကန့်သတ်စောင့်ကြည့်မှုခံယူနေလျက်ရှိပ
ရှိတဲ့အတီးပြုတ်လူနာများလည်းဖြစ်ကြပါတယ်။မန်အောင်မြို့နယ်မှာကိုဗစ်-19ရောဂါကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းများထိရောက်စွာဆောင်ရွက်နိုင်ရန်အတွက်ပြည်ပမှာပြန်လည်ဝင်ရောက်လာသူများနဲ့ပြည်တွင်းရှိစတေးဟောင်းအစီအစဉ်မှာအကျုံးဝင်တဲ့မြို့နယ်များနဲ့ရောဂါဖြစ်ပွားရာမြို့နယ်များမှာပြန်လည်ဝင်ရောက်လာသူများအားမြို့နယ်အတွင်းဖွင့်လှစ်ထားတဲ့ကွန်မြူနတီဗစ်ဖက်ဆလစ်တီကွာရန်တင်းစင်တ